ခုဆိုရင်တော့ကျွန်တော်နီးပြအမိုရင်ကိုတိုင်ကလာပြီးတော့အသင်းသားတွေနဲ့မိတ်ဆက်ပေးနေရလဲဖြစ်ပါတယ်ကျွန်တော် Manchester United အသင်းရဲ့ကစားသမားဖြစ်သွားခဲ့ပါပြီကဲဒီနေ့တော့ကျွန်တော် FC26 ရဲ့ကာရီယာမှုမှာမန်ယူကစားသမားအနေနဲ့သွားဆော့မှာဖြစ်ပါတယ်မန်ယူအသင်းရဲ့လိုအပ်နေတဲ့တိုက်စစ်မှာကျွန်တော်ကသွားပြီးတော့ကစားပေးမှာဖြစ်ပါတယ်အင်္ဂလန်သားဂျွန်နမတ်ဆယ်လီလီယိုပန်ဒိုဖြစ်ပါတယ်ရှုပ်တော့ကျွန်တော်နဲ့တူတဲ့ကောင်ထားလိုက်ပါတယ်စတာပါဒီကောင်မဟုတ်ပါဘူးဒီကောင်မှမိုက်ပါတယ်ကျွန်တော်နဲ့နည်းနည်းဆင်ပါတယ်ပြီးတော့ကျွန်တော်နဲ့လိုက်တဲ့အင်ကြီးအနေအထားယူရဲဖနက်ကိုလည်းကျွန်တော်နဲ့လိုက်မဲ့ဖနက်ကိုယူရဲပြီးတော့လက်ပတ်အမဲလေးယူရဲပြီးတော့ကျွန်တော်မျက်မှန်ပါမမျက်နှာဖုံးအမဲလေးယူရဲပြီးတော့တတူးဘာညာတရကဘဲညာချက်တော့ဘာညာအကုန်အပြည့်ထူလိုက်ပါတယ်အောင်ဝဲခံတဲ့ပုံစံတော့ Market Ruff ရဲ့ခေါင်းလက်ညှိုးလိုအောင်ဝဲခံတဲ့ပုံစံယူလိုက်ပါတယ်။တစ်ချက်ကတော့6ပေဝိတ်ကတော့160ပေါင်ပါ။ကျွန်တော်မန်ယူတင်တက်စစ်မှာကစားမှာဖြစ်တဲ့အတွက်မန်ယူတင်ဒီမှာယူလိုက်ပါတယ်။ကျွမ်းကျင်တဲ့ play style ဘာညာရွေးပြီးမှတော့ကျွန်တော်ကတော့ပထမဆုံးကျွန်တော်ပွဲဥထွက်အနေနဲ့လက်ပါဦးတင်နဲ့သွားခင်ရမှာပဲဖြစ်ပါတယ်။တော်တော်ဆိုးဆိုးပါ။ပထမဆုံးပွဲဥထွက်မှာလက်ပါဦးနဲ့တွေ့ပါတယ်။လက်ပါဦးနဲ့ပွဲမကန်ကျွန်တော်နီးပြရေးရှုံချမှုရအောင်ကျွန်တော် training နဲ့ခဏခဏလုပ်ပါတယ် training နဲ့ခဏခဏဆင်းပါတယ်အဲ့မှာနီးပြရုံချမှုတွေများလာမှာပါအဲ့မှာကျွန်တော်ပွဲကစားချိန်ပို့တိုးပြီးပါတော့နော်အမိုရင်ကစောက်ကြည့်မကောင်းပါဘူးကျွန်တော်ပွဲကစားချိန်89မိနစ်ပါမှထည့်ပါတယ်ကဲအခုဆိုရင်ကျွန်တော်အမိုမိုဆာလူစားဝင်လာပြီဖြစ်ပါတယ်ကျွန်တော်ကန်ရတော့ပါမယ်ဝင်ချင်းမှာကျွန်တော်စစ်ကြီးကကောင်းကောင်းလေးဖန်တီးပြီးမှရင်ကျွန်တော်အဆုံးသက်ကတော့တိုင်ထိသွားပါတယ်ကျွန်တော်အဆုံးသက်အတွက်ညံ့နေပြီပါတယ်နောက်တစ်လုံးနဲ့ကျွန်တော်ဘရူနိုနဲ့အေးစိအတာရလှလှပပလေးချိတ်ပြီးတော့ကျွန်တော်အပြုတ်ကြီးထည့်ရပါပါတယ်ဒါမှလည်းကျွန်တော်အဆုံးတက်ဆောင်းရမ်းပျော့ပြီးတော့ဘယ်မှာပုတ်ထုတ်ပါပါတယ်ကျွန်တော်အဆုံးတက်တွေတော့ညံ့နေတာပါ training စင်းတာတော့ဒီပြငါစားပဲကျွန်တော်တောက်ကံမကန်နိုင်ကျွန်တော်တောက်ကံမကန်နိုင်ဒါပေမဲ့ဝမ်းရကောင်းတယ်ဘုဒ္ဓမကောင်းသွားလို့ပြဟိုကောင်းကန်ရှင်ကောင်းစရာတော့ကျွန်တော်ဝင်နေတယ်က2-1နဲ့ရှုံကျွန်တော်ဝင်မှဒီဝမ်းနဲ့ထက်ကြုံရပါတယ်တကူထပ်ပြီးတော့ဒီပေါ်ကဒီဖြစ်သွားပါအဲ့လိုနဲ့ကျွန်တော်တရင်လုံးဘာမှမလုပ်ပြနိုင်တော့ပဲပထမဆုံးကျွန်တော်ပွဲဥထွက်ပြင်မှာတပါဘူး3-1နဲ့ရှုံးရပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့အဆုံးသက်ညံ့ဖျင်းမှုတွေကြောင့်လည်းပါပါတယ်ကဲကျွန်တော်ပွဲဥထွက်လေးတော့ဒီလောက်ပါပဲနောက်မှပဲနောက်ဟာထပ်တင်အောင်မယ်အကုန်လုံးကျေးဇူးတင်ပါတယ်ပညာတရက